25ရက်6လ2010ခုနှစ်ဝိသုဒ္ဓိနဲ့ပထမဆင်းစအနုတ္တိမိဋ္ဌိတာမှာအခုကျမတို့ကျေးဇူးတော်ရှင်မြတ်စွာဘုရားရဲ့ဗုဒ္ဓနုတ္တိဂုဏ်တော်တွေဗုဒ္ဓနုတ္တိပွားများပုံတွေကဂုဏ်တော်တွေတဲကအရဟံဂုဏ်တော်ဖွင့်ရှိနေတာဖြစ်ပါတယ်အရဟံဂုဏ်တော်ဖွင့်မှာအနက်၅နှစ်ပေးထားပါတယ်အဲ့ဒီမှာအနက်၅နှစ်မှာနံပါတ်၁ကကိလေသာတို့မှဝေးကွာတော်မူသောကြောင့်ရဟန်းမီတော်မူဖို့ကိလေသာယံသူတို့ကိုတတ်ပြီးသောကြောင့်ရဟန်းမီဖို့တန်ត្រာစိတ်ဤအထောက်အကန့်တို့ကိုဖျက်ဆီးပြီးသောကြောင့်ရဟန်းမီဖို့ဆိုပြီးတော့ခေါင်းစဉ်ကရဟန်းဖြစ်ပေမဲ့ဒီအ내သုံးနဲ့ဒီပုတ်ခွဲပြီးပြောရင်အရနဲ့ဟန်နဲ့เนาะအခုကျမတို့အဲ့ဒီသုံးနဲ့မှာနံပါတ်3ဖြစ်တဲ့တန္တရာစိတ်အထောက်အကန့်ကိုခုတ်ဖြတ်ဖြည့်စည်ပြီးတော်မူပြီးဖြစ်သောကြောင့်အရဟံမီတော်မူဘုံစာဟုကျမတို့လေ့လာတဲ့နေရာမှာတန္တရာစိတ်ရဲ့အထောက်အကန့်တွေကိုဘယ်လိုဖြည့်စည်တယ်လဲဆိုတာဖြည့်စည်ပုံနှစ်နည်းပြီးခဲ့ပါပြီ။စာမျက်နှာ169မှာကျမတို့အပေါ်ပိုက်ပြီးသွားပြီ။အဲ့ဒီမှာမှအဝိဇ္ဇာသည်ပုံတော်မီဆိုသောအထက်ပါစကားရဲ့ကိုချဲ့၍ပြရနှင်းဆိုတာနဲ့စပြီးတော့ပရိစ္ဆာသမုပ္ပါအင်္ဂါ7ရဲ့ကြောင်းကျိုးဆက်သွဲပုံဆိုတာအဲဒီကနေပြီးတော့ကျမတို့စာမျက်နှာ198မှာနံပါတ်4ရဲ့အဖွင့်အပေါ်အထိဒီခြံလက်တဲ့အဲထားခဲ့တော်မယ်နော်ဒါခြံခဲ့တော်မယ်ဒါဒီကျမတို့ပရိစ္ဆာသမုပ္ပါခန္ဓာနဲ့ဒါကိုကြောင်းကျိုးဆက်ပြီးတော့မှအဝိဇ္ဇာဒီပုံနှောင်းမြည်တဲ့စသည်ဖြင့်ဒါဒီဘာကိုအကျဲချက်ပြတာလဲဆိုရင်စာမျက်နှာ169ရဲ့အပေါ်ပိုက်မှာအထောက်ကန်းတို့ကိုဖြည့်ဆည်းပုံတဏီကားဆိုပြီးတော့ကျွန်မအဲ့ဒီနေ့တော့ပြောခဲ့တယ်ပရိစ္ဆသမုပ္ပါအင်္ဂါ12ပါးနဲ့ပတ်သက်ပြီးတော့ဒါကိုတန္တရာဆက်ရဲ့အကန့်အကွက်ဖြတ်ပုံပြထားတယ်မှတ်မိရနော်အဲ့ဒီမှာကျွန်တော်တို့တန္တရာဆက်ဘေးအနေနဲ့ကျွန်တော်တို့ကြပီးသေးကိုပုံစံပြထားပုံအဲ့ဒီမှာအလဲမှာပုံတောင်းအရာယူထားတဲ့နေရာမှာဘာကိုယူခဲ့လဲဆိုရင်ကျွန်တော်တို့အဝိဇ္ဇာကိုယူခဲ့ထားတယ်မှတ်မိရနော်အဲ့ဒီမှာမှကျမတို့နောက်ဆုံးကိုယ်အနေနဲ့ယူထားတာကြတော့ဇရာနဲ့မရဏကိုယူထားပြီးတော့အထောက်အကန့်တွေယူတဲ့အခါမှာနှစ်ကနေ7ဖြစ်တဲ့သင်္ခါရကနေပြီးတော့ဇာတိကြံအောင်ဆိုတာကျမတို့အဲ့လောက်သိထားပြီးရင်လုံလောက်တဲ့အတွေ့အဲ့လေးအချီကိုပြီးရင် line ပိတ်ထားလိုက်တော့ line ပိတ်ထားခဲ့ပြီးတော့အဲ့ဒီထဲကအဝိဇ္ဇာသည်ပုံနှောင်းမြည်ဤဆိုတဲ့အစရှိသောအထက်ပါစကရက်ကိုချဲ၍ပြရလင်းဆိုတဲ့ဘေးအစပြီးတော့ခြံလို့ခဏရေးချလိုက်ကြဆိုเนาะအခုဆာမွဲ approach နဲ့ပဲသွားကြပြီဖြစ်တဲ့အတွက်ဒါတွေကိုကျမတို့နောက်ပိုင်းဆာမွဲတွေပြီးသွားရင်တော့အချိန်ပေးပြီးကျမတို့ပြန်သင်မယ်အဲ့ဒါသင်ရင်းနဲ့ဒါဒီတတိယဇင်ကိုသူကကျေစုပြုလိမ့်မယ်ဒီအပိုင်းကတတိယဇင်နဲ့ဆိုင်သွားလိမ့်မယ်เนาะဒါကုလလောဆယ်လေးပထမဇင်နဲ့မဆိုင်ဘူးလားဆိုတော့ဆိုင်တော့လဲဆာမေးပွဲတွေမှာဒါကိုသိမ့်မမေးတဲ့အတွက်ဆာမွဲ approach ဖြစ်တဲ့အတွက်ကြောင့်ကျမဒါကိုခြံလိုက်ပြီးနောက်ပြီးဘယ်ထိခြံမလဲဆိုရင်အလွာအွန်းစသည်ဆိုတဲ့အထိခြံလိုက်ပြီး line ပိတ်ပြန်ပြီး line ပိတ်လိုက်ဒါဆိုဒီကနေ့စာကြည့်မှာကနံပါတ်4ကပြန်စမှာပေါ့နော်အရဟံဂုဏ်တော်ရဲ့အနက်9နဲ့ဖွင့်တဲ့အခါမှာအရဟံဆိုတာနဲ့ပတ်သက်ပြီးတော့3နဲ့ပြီးသွားပြီဒါဆိုရင်အခုဒါနံပါတ်4ဖြစ်သွားပြီနံပါတ်4မှာဓမ္မမေရှုတို့ခေါင်းစဉ်လေးတွေကို line ကြားထားဖို့လိုလိမ့်မယ်ဒီနံပါတ်4ကတော့အရဟံဂုဏ်တော်မှာအရဟံ3လုံးစလုံး3နဲ့3လုံးစလုံးကိုတွဲထားတဲ့အပိုင်းဖြစ်သွားပြီ။ဒါကြောင့်ပစ္စည်းစသည်တို့ကိုခံယူရန်ထိုက်တန်တော်မူသောကြောင့်အရဟံမီတော်မူဖို့ဆိုတဲ့နေရာမှာအရဟံဆိုတာဒီ3လုံးလို့တွဲပြီးတော့လိုင်းတာထား။အရှိကတိနဲ့3လုံးကအရတစ်ခုဟန်တစ်ခုနဲ့တားခဲ့ပြီ။ဟုတ်ပြီနော်။ကဲဒါကိုဓမ္မမိတ်ဆွေများပူဇော်ကြည့်ရအောင်။အမြတ်ဆုံးအလူခံပုဂ္ဂိုလ်မြတ်ဒါတစ်ဖြတ်ပဲအဲ့ဒီမှာမြတ်စွာဘုရားသည်ဘာသာပူဇော်သူကိုခံတော်မူတိုက်တည်းပြည့်ဆိုလို့ရှိရင်အဓိကမင်းကအမြတ်ဆုံးအလူခံပုဂ္ဂိုလ်မြတ်ဖြစ်တော်မူသောကြောင့်အမျက်ဆုံးအလူခံပုဂ္ဂိုလ်မြတ်ဖြစ်တော်မူသောကြောင့်ဆိုပြီးတော့မြားလေးထူထားလိုက်မြတ်စွာဘုရားသည်နံပါတ်1တင်ငန်းအစရှိသောပစ္စည်းတို့ကို၎င်း
သင်္ကန်းစရှိသောပစ္စည်းတို့ကိုဆိုတဲ့အတွက်ကြောင့်ဒါပစ္စည်း၄ပါးနဲ့ပတ်သက်ပြီးတော့ပြောသွားတယ်။နော်ပစ္စည်း၄ပါးဖြစ်တဲ့အတွက်ဒါဒီအာမိတ္တနဲ့ဆိုင်သွားတယ်။နံပါတ်2ပူဇော်အထူးကိုလကောင်းပူဇော်အထူးကိုလကောင်းလို့ပြောတဲ့အတွက်အာမိတ္တပူဇာလဲပါတယ်လို့ဓမ္မပူဇာနဲ့လဲပါတယ်။နံပါတ်3ကပစ္စည်းအာမိတ္တနံပါတ်4ကကျင့်ဝတ်ဓမ္မ ပတိပန်နဲ့ဟုတ်ပြီနော်ဒါနဲ့ပူဇော်မယ်ဒါကြောင့်မြတ်စွာဘုရားသည်ပူဇော်ကျမတို့ပူဇော်ကြတဲ့နေရာမှာဆရာတော်တန်ဃာတော်တွေကကျမတို့လွယ်ကူအောင်ရဟန်းပူဇော်သူကိုခံတော်မူတိုက်ထားတော့ပူဇော်သူကိုခံတော်မူတိုက်ထားတော့မြတ်စွာဘုရားလို့ပြောရင်ကျမတို့ကဘာမှန်းတော့မသိဘူးဒီတိုင်းရိုးရိုးပူဇော်လိုက်တယ်ရဟန်းစွာပူဇော်သူကိုခံတော်မူတိုက်တယ်အခုတော့ဘာကြောင့်ပူဇော်သူကိုခံတော်မူတိုက်လဲဆို အထက်ကထာဆရာဖွင့်ပြပြီအမြန်ဆုံးအလူခံပုဂ္ဂိုလ်ဖြစ်တော်ချာဟုတ်ပြီနော်ဘလို့ပူဇော်တွေကိုခံနိုင်တယ်လဲပစ္စည်းစတဲ့အာမိတာတွေနဲ့ကောနောက်တစ်ခုပူဇော်ခြင်းဆိုတဲ့ဓမ္မတွေနဲ့ကောပူဇော်အထူးကိုလကောင်းခံယူတော်မူတတ်ပါတယ်တဲ့တစ်ဖြတ်ပြီးသွားပြီအဲ့ဒီလိုထိုက်တန်တော်မူသောကြောင့်ပဲမြတ်စွာဘုရားပွင့်တော်မူတဲ့အခါမှာဘာဖြစ်လဲအချွေအယံတွေများပြီးတော့ တကိုးကြီးမားတဲ့နတ်လူဟူသမ्याတို့သည်လို့ပြောတာကအချွေယံများပြီးတကိုးကြီးမားတဲ့နတ်ပါဆိုတဲ့ကရိုးရိုးနတ်ပဲဟုတ်မလဲနတ်မင်းကြီးကိုပြောတာပေါ့အချွေယံများလေးတကိုးကြီးမားသောလူဆိုတဲ့ကရိုးရိုးလူပဲဟုတ်မလဲလူမင်းပေါ့ဒါကြောင့်ကျမတို့အရဟံလူမင်းနတ်မင်းမြမာမင်းတို့ဤဝုစင်းကော်ရောပူဇော်သူကိုခံတော်မူတိုက်သောမြတ်စွာဘုရားဆိုတာကျမတို့ကြားဖို့ပြီးသားအခုတော့ ပို့ပြီးတော့အသေးစိတ်ပြီးပေါ့နော်ဒီနေရာမှာဘာကြောင့်လူမင်းနတ်မင်းမြမာမင်းတွေကနေပြီးတော့ဝုစင်းကော်ရောပူဇော်သူကိုခံတော်မူတိုက်လဲလို့မေးရင်အမြန်ဆုံးအလူခံပုဂ္ဂိုလ်မြတ်ဖြစ်တော်မူလို့ပါဆိုတာပေါ်လာပြီဒါကြောင့်မြတ်စွာဘုရားမှာတပါးအရာဌာနပုဂ္ဂိုလ်တို့၌ပူဇော်ခြင်းကိုမပြုကြပဲရှိတယ်တဲ့ဒါကြောင့်လူမင်းနတ်မင်းတွေကမြတ်စွာဘုရားမှာတပါးသောအရာဌာနမှာရှိကြတဲ့ပုဂ္ဂိုလ်
做家来所以你说培养孤的把张来了没给人免受路感不够免披露吧是吧今年嘛免受路感不够免披露的时候就说家里面多有路是人大家都培养没路所以多披露的把张免受路感披露来是吧培养受了但阿罗罗也靠这边没有了这年阿边表培养嘛这次当阿是吧披露了他也也收嘛这个有哪场比如有啊这主面这里就是受保脑单个会是一路都那么多啊他所以免说他也受他的你今天要投家的你啊嘛他也受他谁也是啊故你们路边的我明明过来现在没有年的你能不能够对对查查新年最多比如约起来的不都是一个嘛这边看比如来的古地来你有去看了吗好不都也偏心给的巴掌米多的呢上来给他的最终的保姆地比如生家没有年呢地蓝马的蓝满谷越前来给你蓝马的都有被越蓝满谷不是吗不是吧蓝满谷越前给他的不都也阿姑你妈没有被呢三十的古罗在呢而你越前的在呢越前都蓝的慢拉慢拉的表演慢慢骗你把照干嘛都看你个女友个进入北亚的把照阿扎个几拉没差进入北亚的是啦的阿照阿朱莉亚共同股表演上的滴滴加加你自己嘛不理不了蓝队把照越亚的嘞是啦的现在没有年内为度啊突然比较低给的而你路低给的阿对今年亚嘛阿你路低给有年嘛高低的阿战个没进给啦低大的位置啊进哪的是人啊妈妈那个对对恰恰快恰比着慢慢跟俺古老人对着个咱妈咱不着搞个鬼子多嘛狗脑里呀然后这狗脑子这狗脑子多给咱们好哎你着啊第一代来是人那今年接受那对为啥是人那咱把那狗呢接受那的对啊第一代没慢慢跟俺第一代第一代没古人第一代第一代没真正那看嘛但那的呀楼嘛那些拉开的啊牛的呀地里打的一我在那里臭味呢没着啊啊你别北来奶奶对八角
ဘာနဲ့ပယ်လဲလို့ပြောရင်အရဟတမေညံနဲ့အရဟတမေညံဆိုရဲမေညံဆိုတာမေရဲ့အင်္ဂါတွေပေါင်းထားတာဟုတ်တယ်လားဒါကြောင့်မေညံတညံမှာပဲအင်္ဂါရှိရရှိရပါတဲ့နေရာမှာသောတာပတိမေညံအခိုက်တုံးကလည်းသီလမေခင်3ပါးသမာဓိမေခင်3ပါးပညာမေခင်2ပါးဒီတပေါင်းနဲ့ပါခဲ့တယ်လို့တဂရဂါမိမေအနာဂါမိမေကနေအရဟတမေညံရရင်လေသီလမေခင်သမာဓိမေခင်ပညာမေခင်တို့ဒီသူ့ရဲ့မဲ့အစ်င့်ပေါ်မူတည်ပြီးတော့ပိုမိုစင်ကြယ်သောကာယကံဝစီကံနေမှာအပြစ်ကင်းစင်ကြယ်နေတဲ့သီလမေခင်3ပါးဟုတ်လားမနောကံနေမှာအပြစ်ကင်းစင်ကြယ်နေတဲ့စင်ကြယ်အောင်ကြိုးစားခဲ့တဲ့အတွက်စင်ကြယ်လာမဲ့ဟာလားသမာဓိမေခင်3ပါးပညာမေခင်2ပါးဒီတနည်းအားဖြင့်ပြောရင်ပညာမေခင်ဆိုဝိဇ္ဇာမေခင်ပဲဟုတ်ပြီနော်သမารိမေခင်ဆိုဆရဏမေခင်ပဲသမာရိမေခင်ဟုတ်တယ်နော်ဆရဏမေခင်ဆိုအလုတ်မေခင်အနေနဲ့ရှိပြီးတော့သီလမေခင်ဆိုအရင်တော့ကြိုတင်ပြီးတော့စောက်တည်ခဲ့ရတယ်အခုမဲတစ်ခုကိုရောက်ပြီဆိုရင်မေခင်၈ပါးသည်အမြဲတပေါင်းနဲ့ပြည့်စုံတယ်လို့ပြည့်စုံတဲ့သီလသမာရိပညာတို့သည်တသံရာလုံးမှာပါခဲ့တယ်ကာယကံဝစီကံမှာလွန်ကျူးမဲ့ဝိတိတ်ကမှကြည်လေတာကိုလေသီလမေခင်ကအမြင့်ပြတ်ပယ်လိုက်တယ်အမြင့်ပြတ်ပယ်တာနော်မဲ့ညံအခိုက်မှာပယ်တာကိုပြောတာကိုကျမတို့အချိန်ဆိုရင်မဉဏ်မရသေးတော့ကျမတို့ဒတိငါပဲပြနိုင်မှာပေါ့။သမာဓိမေခင်ကလည်းမဉဏ်နဲ့တွဲနေတဲ့သမာဓိမေခင်၃ပါးလည်းမနောကံမှာလာနေမဲ့ထကြွလာမဲ့ပြိယုဌာနကိလေသာအမြင့်ပြပယ်လိုက်ပြန်တယ်။တခါပညာမေခင်၂ပါးဖြစ်တဲ့သမာသင်္ကပ္ပနဲ့သမာဓိဋ္ဌိမေခင်ကလည်းမဉဏ်နဲ့ပေါင်းလိုက်တဲ့အချိန်ခိုက်မှာဆိုရင်သူသည်တတန်တရားလုံးကိဝတ်နေတဲ့အနုတ္တယကိလေသာကိုသမုတ်စေတာပဟံနဲ့ပယ်လားမပယ်ဘူးလား။ပယ်တဲ့နေရာမှာသောတာပတိမေညံအခိုက်ဆိုရင်တော့ဒိဋ္ဌာတဝဘယ်ပယ်နိုင်မှာပေါ့ဟုတ်ပြီနော်အဲသက္ကရာဂါမိမေခင်တားလို့ရှိရင်ကာမတဝကိုနည်းနည်းလေးသူကပေါအောင်လှုပ်လိုက်နိုင်တယ်အနာဂါမိမဲ့ကြတော့ကာမတဝကိုအမြင့်ပြတ်ပယ်လိုက်နိုင်ပြီးတော့အရဟတမေညံလည်းရတော့ဘဝတဝနဲ့အဝိဇ္ဇာတဝဒီသမုတ်စေတာပြတ်ထွက်သွားတော့ပြောချင်တာကကျမတို့ကျေးဇူးတော်ရှင်မြတ်စွာဘုရားတည်ဝရိပိနဲ့ရွှေပလင်ခြေရင်းမှာလေးမဲ့လေးဖို့တပြိုင်နဲ့ပဲတစ်စပြီးတစ်စင်ရသွားတာမဟုတ်ဘူးလားလေးမဲ့လေးဖို့တပြိုင်နဲ့ရတယ်ဆိုတာလေတစ်ထိုင်နဲ့အတွေးမှာပဲဟုတ်လားသောတာပတိမဲ့ဖို့ရပြီးရင်ဝိပဿနာပြန်ရှုသက္ကရာဂါမိမဲ့ဖို့တပြိုင်နဲ့သောတာပတိမဲ့ကောသက္ကရာဂါမိမဲ့ကောအနာဂါမိမဲ့ကောအရဟတမဲ့ကောရပြီးတော့ဖို့လေးပါလေအဲ့လိုပြောတာမဟုတ်ဘူးနော်သူ့ရဲ့သောတာပတိမဲ့ကိုရပြီးရင်သောတာပတိဖို့ကိုရပြီးရင်ဝိပဿနာပြန်ရှုဒီသက္ကရာဂါမိမေဖို့အနာဂါမိမေဖို့အရဟတမေဖို့လည်းရအောင်တသံတရာလုံးပါတဲ့ကိလေသာတွေဒီဝါဒနာတလေးအထုံွေးတောင်မကြံ့အောင်အခြားယဟန္တာတွေနဲ့မတူပဲနဲ့တခြားယဟန္တာတွေကကိလေသာတွေကိုပယ်တဲ့နေရာမှာဝါဒနာတလေးတွေကြံသေးတယ်မြတ်စွာဘုရားပယ်လိုက်တာကတော့ဘာမှမကြံ့တော့တယ်မကြံ့တော့ဘူးကိလေသာအကုန်လုံးဝေးကွာသွားတဲ့အတွက်အရဟံဂုံတော်မှာကိလေသာတွေကဝေးကွာတယ်ကိလေသာယန္တုကိုတတ်လိုက်နိုင်တယ်သန္တာစိတ်ရဲ့အကန့်အကွက်တွေကိုဖျက်ဆီးပါတယ်လို့ကြီးညိုရသလိုအဲ့ဒီလိုဖျက်လိုက်တာနဲ့အမျှသီလသမာဓိပညာဂုံငေကိုပြည့်စုံမလားဟုတ်လားသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်နေနဲ့ပြည့်စုံပြီးတော့ပြည့်စုံခဲ့ပြီးတော့ကိလေသာတွေကိုကာယကံဝစီကံမနောကံတွေရောတသံတရာလုံးကိန်းနေတဲ့အနုတရားဟောပယ်လိုက်နိုင်တဲ့ညောင်သီလမဲ့ခင်နဲ့ပြည့်စုံနေတဲ့အတွက်သီလဂုံရှိသွားပြီဟောကသီလမေခင်နဲ့ပြည့်စုံအောင်ကြိုးစားခဲ့တာအကြောင်းသီလဂုံနဲ့ပြည့်စုံခြင်းဒီအချို့ဟုတ်ပြီနော်သမာဓိမေခင်နေနဲ့ပြည့်စုံအောင်ကြိုးစားခဲ့ပြီးတော့ဒီသမာဓိမေခင်နဲ့ကိလေသာကိုပယ်လိုက်နိုင်တဲ့အချိန်မှာပြိယုဌာဏကိလေသာကိုပယ်လိုက်နိုင်တဲ့အချိန်မှာသမာဓိဂုံနဲ့ပြည့်စုံသွားပြီသားပညာမေခင်နဲ့ပြည့်စုံပြီးတော့အနုတ္တယတေကိုအမြင့်ပြတ်ပယ်လိုက်နိုင်ပြီးတဲ့နောက်တော့ပညာဂုံရောမပြည့်စုံဘူးလားယဟန္တာမထေမြတ်တပါးမှာလေသီလဂုံတမာရီဂုံပညာဂုံရှိတယ်လို့မြတ်စွာဘုရားမှာလည်းရှိတာပဲဒါပေမဲ့မြတ်စွာဘုရားတန်တန်၌ရှိအပ်သောသီလဂုံတမာရီဂုံပညာဂုံတို့ဒီဘယ်သူနဲ့မှနှိုင်းစာလို့မရဘူးတူမြတ်စွာဘုရားနဲ့တူတဲ့သီလတမာရီပညာဂုံရှိတဲ့သူစာမရှိနိုင်ဘူးဟုတ်ရဲ့လားမရှိနိုင်ဘူးဒါဆိုရင်တူတာတောင်မှမရှိတဲ့နောက်တော့ตาเรตุสว่าปูยิเวบีบ่อだจังเมษวาเตยตันตันไนชีอะตอศีลกုံตมะรีกုံปัญญากုံโนติอตัยไม่ติตออนันตะเวหุบะล่ะอตัยไม่ติตอศีลกုံอตัยไม่ติตอตมะรีกုံอตัยไม่ติตอปัญญากုံนี่เนี่ยปี้ส่งเนี่ยด้วยศีลตมะรีปัญญาเนี่ยปี้ส่งยินเบ
အလှူဒါန်ပုဂ္ဂိုလ်မြတ်တယောက်မှာရှိသည်ရှိတတ်တဲ့သီလသမားတွေပညာနဲ့ပြည့်စုံရင်ပဲအလှူရှင်တွေဒီအကျိုးများမများများတဲ့အတွက်တန်ခါဂုံနဲ့ပြည့်စုံတဲ့တန်ခါတပါးဆိုရင်တောင်မှအနုတ္တရံပုံမြတ်ခိတံလောကတလောကတလောကသားတို့ဤပုံမြတ်ကုသိုလ်ကောင်းမှုတို့ကိုခိတံစိုက်ပျိုးကျဲချရာလေယာမြေတို့တွင်အနုတ္တရံသာလွန်ပါれလို့အနုတ္တရံပုံမြတ်ခိတံလောကတဆိုတဲ့တန်ခါဂုံကြီးကိုကျက်မှာနောက်ဆုံးဂုံတော်မှာတန်ဃာတပါးမှတော့မှဒီဂုံရှိရင်တန်ဃာတော်တို့ရဲ့အထွတ်ထိပ်တနည်းအားဖြင့်ယဟန္တာမထေမြတ်တို့ရဲ့အခေါ်မှုမဟေဒီပုဂ္ဂိုလ်အစ်စ်ဖြစ်သောကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားသည်အလူခံပုဂ္ဂိုလ်တွေထဲမှာအမျက်ဆုံးအလူခံပုဂ္ဂိုလ်မဟုတ်ဘူးလားဒါကြောင့်ဖွားဖွားလေးကြည့်ရင်မြတ်စွာဘုရားသည်ပူဇော်ထုကိုခံတိုက်တယ်ဘာကြောင့်လဲအမျက်ဆုံးအလူခံပုဂ္ဂိုလ်ဖြစ်တော့ကြောင့်ဒါလေးပြောလိုက်အမြင့်ဆုံးလူကံပုဂ္ဂိုလ်ဖြစ်သောကြောင့်သင်္ကန်းစားတဲ့ပစ္စည်းတွေကိုဖြစ်စေပူဇော်ခြင်းကိုဖြစ်စေအထူးကိုဖြစ်စေခံယူတိုက်ပါတယ်လို့ပြောရင်ဖွားဖွားလေးပဲကြည့်မယ်အဲ့ဒီမှာအမြင့်ဆုံးအလူကံပုဂ္ဂိုလ်ဘာကြောင့်ဖြစ်တယ်လဲဆိုတာကိုပြန်ရှာရင်သီလသမာဓိပညာဂုဏ်တွေနဲ့ပြည့်စုံအောင်ကြိုးစားခဲ့လို့မဟုတ်ဘူးလားဒါကြောင့်သီလသမာဓိပညာမှာတူတူမရှိဆိုတဲ့အတွက်ကြောင့်ဒီသီလသမารီပညာတို့ဒီမြတ်စွာဘုရားတန်တန်၌ရှိသောသီလဒီဘလောက်စွမ်းရည်ရှိတယ်လဲတိုင်းတာလို့မရတဲ့ဂုဏအရေးအချင်းနဲ့ပြည့်စုံမပြည့်စုံကျမတို့ကျေးဇူးတော်ရှင်မြတ်စွာဘုရားကျမတို့သီလနဲ့ပတ်သက်ပြီးတော့ကာယကံဝစီကံတွေဘလို့စင်ကြယ်အောင်ဝိသုဒ္ဓိဖြစ်အောင်လုပ်ပါဆိုပြီးတော့ဟောတာခဲ့တဲ့တရားတွေထဲမှာကျမတို့သင်ခဲ့ပြီးသီလမှာစဘာသီလနှစ်ပါးရွယ်သီလသုံးပါးရွယ်သီလလေးပါးရွယ်သီလငါးပါးရွယ်သီလအဆင့်ဆင့်သင်ခဲ့သလိုယဟန္တာယဟန်တကားမှာဆိုရင်စတုပါရိသုတ်ဒီသီလကြီး၄ပါးနဲ့လည်းပြည့်စုံရပါမယ်လို့ထုတ်ထုတ်လာတဲ့နေရာမှာစဘာသီလမှာလည်းအဲ့သီလဒီထောင်းထောင်းကြီးပဲနှစ်ပါးတွဲတဲ့ရလည်းအမျက်ဆုံးပဲဖြစ်ရမယ်ဟုတ်ပြီနော်သုံးပါးတွဲတဲ့ရလည်းခီနမရွေးဘူးမစ္စည်းမမရွေးပဏိတအခေါင်ထိပ်ပဲ၄ပါးတွဲဆိုရင်လည်းအခေါင်ထိပ်ပဲ၅ပါးတွဲဆိုရင်လည်းအခေါင်ထိပ်မှာမှစတုပါရိသုတ်ဒီသီလကြီး၄ပါးလို့မြတ်စွာဘုရားညွှန်ကြားတဲ့အခါဒီလေးပါးကိုသူများကိုပဲကြည့်မို့ညွှန်ခဲ့တာမို့ကိုကိုယ်တိုင်ကြည့်ငယ်ပြီးပြီဟုတ်လားမဟုတ်လားကြည့်ငယ်ပြီးတဲ့အတွက်ကြောင့်မြတ်စွာဘုရားတန်တန်၌ရှိသောသီလတို့သည်အခြားအခြားသူ့ရဲ့တပည့်တာဝကတွေကိုညွှန်ကြားတယ်လို့ပဲသမာဓိနာလက္ခဏာကိုဥပါဒါရဏလက္ခဏာတွေအကုန်ရှိမရှိတိုးတဲ့ချင်းအဖို့တွေလည်းရှိတယ်သူသီလသည်နိဗ္ဗေဒသီလအနေနဲ့ကိလေသာတွေကိုလည်းဖောက်ခွဲခဲ့ပြီးပြီဟာနဘာဂိယထိတိဘာဂိယဝိသေသဘာဂိယအဖို့မျိုးတွေမဟုတ်တော့ဘဲနဲ့နိဗ္ဗေဒဘာဂိယဆိုလို့အမှောင်ခွင်းတိလကုံလုတ်ကိလေသာတွေကိုလည်းခွင်းခဲ့တဲ့နေရာမှာသူများခွင်းလာတဲ့သာမသာသူများကအလေလေးတွေအထုံလေးတွေဝါသနာလေးတွေဇယိုက်ကလေးတွေဆံမိမဲ့မြတ်စွာဘုရားမှာဘာအငွေ့အထုံမှမကြံနိုင်အောင်ဖြစ်တဲ့အတွက်ကြောင့်တိလဘက်ကိုကြည့်လဲအတိုင်းမသိတော့တိလကိုတမာရိဘက်မှာအောင်ကျမတို့ကမေတ္တာနဲ့ခေနနိဗ္ဗေဒဆိုပြီးတော့အထက္ကတာဆရာဖွင့်ပြခဲ့တဲ့ဟောခဲ့တဲ့တမာရိအပြားတွေဆိုလဲဖရာကိုယ်တိုင်ကျင့်ကြံပြီးတော့မှသူရခဲ့တဲ့အတိုင်းပြန်ပြီးတော့ညွှန်ခဲ့တာမဟုတ်ဘူးလားညွှန်လဲညွှန်တယ်လို့သူများကလည်းပြောတယ်သူများပြောတဲ့အတိုင်းလည်းသူကကျင့်ပြီးသားသူများကသာပြောပြီးကိုမကျင့်တဲ့ပုံကိုယ်လည်းမပါဘူးပြောလဲပြောကျင့်လဲကျင့်ဟုတ်ပြီနော်ပြောတဲ့အတိုင်းလည်းလုပ်တယ်လုပ်တဲ့အတိုင်းလည်းပြောတဲ့ဂုံရောမရှိဘူးလားဒါကြောင့်တမာရီပိုင်းကြည့်ရင်လေလောကီတမာရီတွေအကုန်လုံးပြည့်စုံတယ်လို့လောကုတ္တရာတမာရီတွေရောသီလမှာတော့သီလရဲ့သဘာဝလောကီတမာတိလောကီသီလမင်းနဲ့ပေါင်းလိုက်တော့မှလောကုတ္တရာသီလလို့ပြောလိုက်ပေမဲ့ဒီသီလပယ်တာမဟုတ်တော့ပြည့်စုံသွားတာဟုတ်ပြီနော်ဒီတမာတိကြတော့လောကီတမာတိရှိတယ်လို့လောကုတ္တရာတမာတိတွေရောမရှိဘူးလားလောကီတမာတိတွေလည်းပြည့်စုံနေလောကုတ္တရာဇန်နေနဲ့ရောလောကီဇန်ရောလောကုတ်ဇန်နဲ့ရောမပြည့်စုံဘူးလားဥပ္ပစ္ဆာရဇန်နေနဲ့ပြည့်စုံခဲ့တယ်လို့အပ္ပနာဇန်နေနဲ့ရောပြည့်စုံတဲ့နေရာမှာမြတ်စွာဘုရားရဲ့အတော်အပ္ပနာဇံဒီအာနာပါနာတစ်ခုတည်းနဲ့ရတဲ့ဇံမဟုတ်ဘူး။တစ်တိုင်းနဲ့လည်းရဘူးတာပဲ။အတုပတွေနဲ့ရောရဘူးတာပဲ။ဟုတ်ရဲ့လား။ကာယကတာသတိနဲ့ရောအာနာပါနာနဲ့ရောအနုတ္တိ၁၀ပါးမှာဇံရနိုင်တာ၂ပါးပဲလေ။ဟုတ်ရဲ့လားလည်းမသိပါဘူး။ဟုတ်ရဲ့လား။ဇာရီကလည်းကြားတော့လည်းမေ့ကုန်ပြီ။အနုတ္တိ၁၀ပါးမှာလေ။ဇံမရနိုင်တာကဗုဒ္ဓအနုတ္တိကနေမရဏအနုတ္တိဒီ၈ပါးလေ။ဇံရနိုင်တာကာယကတာတတိနဲ့အာနာပါနတတိလေကာယကတာတတိကဘယ်ဇံပထမဇံအာနာပါနတတိကကျင်စကဇံဖရာကြတော့စတုကဇံပေါ့ဒီဇံတွေရောမရဘူးလားရခဲ့တယ်မေတ္တာနဲ့ပတ်သက်တဲ့ဇံတွေရောကရုဏာနဲ့ပတ်သက်တဲ့ဇံတွေရောမုဒိတာဥပိ္ပခာနဲ့ပတ်သက်တဲ့ဇံတွေရော
Aruba liba ne patate sanio. Payamaya bure, kamatane sanswa, she de lula. Do ya biro, di lanjao, naledilu shakere, bezianes of blue tint or a minuri let the loco tanya tanya chiso. Lanyo ne poco ni ne, tu shakere lango, sayas amateur, hung eula. Young kere, kata. Zane patadari, loki zani yadalu, loco tra, zani le yadalu, loki, a bainin ile yage, the loo, loco tra, a baininio. Miaula. ပြည့်ပြည့်စုံတော့ဖယားမှာမပြည့်သေးတဲ့တမာရီစွာရှိသေးလားမရှိုံနဲ့မကောက်ကျော်သွားဘူးအခုလောကမှာရှိနေကြတဲ့ဇန်နေရကြပါလေအပင်ညင်ရကြပါလေပုဂ္ဂိုလ်တိုင်းဒီအဲ့ဒီရှိသမျှကမ္မထာနဲ့ပတ်သက်ပြီးတော့ဇန်နေအပင်ညင်ရတဲ့သူကနေပါပြီချေဟုတ်လားမဟုတ်ဘူးလားကိုယ်တပားနဲ့ကိုယ်စရဲနဲ့ကိုက်ညီတာတစ်ခုနဲ့ပဲဇန်နေရအပင်ညင်ရကူးသွားတာပဲမဟုတ်ဘူးလားအဲ့တော့မြတ်စွာဘုရားဒီသူည
maya ye nao ma bhavana maya ni ne ko dai bwa bi da ho ma ho ku jamaru ri ya tutta maya ni ne tin bi yi jamaru wa bhavana maya ni ne set pi lo chin bo be cha ma cha na chang tamari chin nai sin yo a tai ma ti ro tamari go pinya bet ko chin yin go pinya nyan ni ma le kamatagada pinya nyan ga ni sa pi lo hala pisya breaka nyan ni nama rupa breaka nyan ni pisya breaka nyan ni samadana nyan uriya baya nyan nao so Menyan, Ponyan, this is what can I yan, the Nesaw Yama, Mapis on it, Yanni Sidilla. Machione Macave, and a Payaroma, a 2 yard, and now Rana, Yano, Indria, Propriati, Yano, Sabe Nuda, Yano, Titan Yanni, or Mapiso, Mula, Adam, Ginia Bebo, Sintile, a Timidido, Ginaco, Adam, a Timidido, Tilaco, a Timidido, the Marigo, a Timidido, Ginia Gonone, Piso, no Mujinja. Amiya song do pogo shiku, shini lama shini. Shini de etre, alu shini la lugeme soye, turuye kamu music, saipyo chechaya, leya mi gaunema, atalon zono, amiya song do, alugan pogo, miya shiku, shimashi. The bobabino, arilo shide etre, pisi sare, amidane chese, tiwa badi baso do, damane chese, puzo atugo, kano mujingo, Rahan, I am you right. That's not Sarah Dangaroria, Tamaru, Rea, Tamaru, Rahan, Buzo, too, Kano Mutai Domia, so a Pia, Lupio Lita. The lovely name, Yama, Baza Buzo, too, Kano Mutai Dale, Amiya Song, Lugan, Bogum, Chitoja, the lovely Yama, Baza, Amiya Song, Chigu, Yaldales, or Chinzi, a Dawn Shalito, a Diamadido, Tilago, a Diamadido, Tamarigo, A diamidido, pinya, gonone, piso. Tadam, luna, ukai, puzo, daita, puzo, rao, kanjini, na puzo, la, gue, lupio, zamalo. A tenzi, ale, lupia, zamalo, aluzone, as aluzore, babame, puzo, la, kanjini, go, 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 chi, nyu, nai, al, me, go, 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 a gaye, lu, al, me, go, kanto, malo, sen, al, me, hotela, blaudi, sen, amle, Magamu mandanya, Mashi al me, Gamu reviso al me, a Saint Jezono, Saint Banshin, Piao, Ne ye me, Josaze, a Kaimale, Tune, Janet, Tila, the Mari, Pinyari, Jezo, Ladalu, Josa, Pidoile, Tu Goye, Josa, Pida, Sin, and Nide, Tila, the Mari, Pinyago, Ni Jezo, Mabezo, Jezo, ye, Danizia, Lava, Lu, Pekonizia, Malu, Venego, Tuye puzo muri, kayam lama kayam, kayamabe. Hobino, kajang tumiaye, a puzori, kan bode, go go go, chiji nyu nyu shibu, segwea sura, magamu sura, segwea, puzea, nia, mashibu, lo, drebido, di lao, jizo, lo, kanaba, pide, kayanga was in a seon josa, be in manog, tamarigo, jizo, lo, kanaba, pide, manog, and seon josa, Kayanga was in a monogan, the Tanita, Lucianiama, the other Marie, Jizo, and Lobido. I'm waiting to go guava. Come at the Gadan, Yanga, Chikan, the Lana, the Marie, Jizo, Mari. Hotela, we better now, Dana, the Lata Mata, we better now, come at the Gadanian, she, Jizo, Mabizo. We better than Nanyan, Etila, we better than Nanyan, Jizo, your name, Macau, Menyan, Ponyan, this work an onion, the Nyan, Sinny, or Demet, Jeppy, or Razo, Gole, Gunet, Jan, Pinya, Yamia. A good mammy said, Rujamaruma, a tie lay out the lale, she lavi. Samarile, nene, jinny, she lavi. Jesu, ne, luromabio, the a tie and lay out, tuta mea, nyeni, or machine, ula.
ปริยัติบาจิปริยัติมะกาปฏิบัติบาจิเยแลอไถเลวิบัตตนาญญ์เนยอตะลောင်းเนจีนเตยามาหมูลั้นกากูมาลั้นจองนี้บ่เวยောက်นี่ดาสิเดเดดิลั้นจองมาตั้วยามะพุทธาสินนี่ปั้นไถนี่สิมะสิไอ้มาลั้นปั้นซุกะล่ะลั้นซุงสิเดปั้นไถอธิยောက်อองจมารัวช่าวยะเลยมะคี้ซุงยောက်อองช่าวผู้ลุมล้ามลุล่ะดาจังลั้นซุงไม่ยောက်และไม่เหมียวดาวช่าวตั้วยามิ ดาวชอบตัวมาล่ะเย็นเนี่ยมาล่ะอะคู่ชอบเยล่ะไม่ชอบพูดเลยไม่ชอบรู้สึกไม่อยากไปหูเนาะลั้นซุงนี้แลมีเนี่ยเล็ดแลไม่ดีเฉยมาไม่เหมี่ยวเนี่ยบาโลกะตันนี่ลาๆแลไม่เหมี่ยวเนี่ยหละโลกะเเละมานีๆแต่เนี่ยโลกะตันสัวตุ้ยมาล่ะไม่ตุ้ยเอาล่ะเนาะถ้าจ้ะโลกะเเละมานีได้อะเหลี่ยวต่อโลกะตันตุ้ยดาอุทุซ้ํามาหมดตาหละจม้ารู้มาโลกะตันตุ้ยดาหมดพญาปิสิกาพุทธะยะหันตาอีเดียว โลกกตันတွေ့မတွေ့လောကတွေမှာနေတဲ့မြတ်လောကဓမ္မဆိုတာရှိနေမှာပဲအဲ့ဒီလောကတန်นี่ဘယ်လိုလာလာဖျားဟောတဲ့ဒီတရားအတိုင်းပဲကိုယ်ကာယကံဝစီကံမနောကံကံသုံးပါးလုံးမှာအာဟုတုအငွေအသက်တွေမကင်းရှက်အောင်ဟုတ်လားအငွေအသက်တွေလာမထုံအောင်တော့တတိပညာဥစီပြီးတော့ကျွန်တော်တို့စူးစမ်းသွားရင်ဒီလောကတန်ကသူ့အတူနေနေမှာပဲအဲ့ဒီလာတဲ့လောကတန်အကောင်းလာလဲအမျက်ထွက်လာမယ်အဆိုးလာလဲ အမြတ်ထွက်လာမယ်ကိုယ်ပွတ်တိုက်ပေးတယ်လို့သဘောပေါက်လို့ရမရဟုတ်ပြီနော်လောကဒဏ်ဆိုတာလောကဒဏ်ကြီးတက်တက်လာတာပေါ့လောကဒဏ်ဆိုတာပုဂ္ဂိုလ်တတ္တဝါတွေကိုနေ့ဆက်ဆက်နေတဲ့ဂွေမှာပဲရှိမရှိရှိနေတာပဲကိုမိသားစုကလည်းကိုယ်လောကဒဏ်နေရောမပေးဘူးလားကောင်းတာလည်းပေးတယ်ဆိုးတာရောပေးမှာပဲကိုမိတ်ဆွေသင်ဟာရောအကောင်းရောအဆိုးရောပေးမှာပဲချင်းမွန်းတာလည်းပေးမယ်ကဲရတာလည်းပေးမယ
ကုသိုလ်ဖြစ်အောင်နေဘာလို့လို့အကုသိုလ်ဖြစ်လာပြီဆိုရင်အကုသိုလ်ဖြစ်လို့ရင်းနဲ့အကုသိုလ်ဖြစ်တာဖြင့်ကုသိုလ်လို့ရင်းနဲ့အကုသိုလ်ဖြစ်တာပိုဆိုးလားမဆိုးဘူးလားအဲကြောင့်ဓမ္မမိတ်ဆွေတို့အဲ့လိုမြင်အမျက်ဆုံးသောအလူကံပုဂ္ဂိုလ်ဆိုတာဖွားပွားလေးဖတ်လိုက်ရမှာမဟုတ်တော့ဘူးအမျက်ဆုံးသောအလူကံပုဂ္ဂိုလ်အဖြစ်အတိုင်းမသိတဲ့သီလသမားတွေပညာဂုဏ်နဲ့ပြည့်စုံနေပုံမြင်ရမယ်ပြေဆုံးခဲ့ရတာလဲပြေဆုံးအောင်လုပ်ခဲ့လို့မဟုတ်ဘူးလားအဲ့ဒီလိုလေးမြင်လားတခါတလေချော်ချက်ပြီးတော့အပယ်လေးပုံကျသွားတာရောမရှိဘူးလားရောက်တဲ့ဘဝမှာအပယ်လေးပုံဘဝရောက်သွားလဲမြတ်စွာဘုရားအလောင်းတော်တို့ကသူများဆင်းရအောင်ဘရောမှမလုပ်ခဲ့ဘူးချမ်းသာအောင်ပဲလုပ်ခဲ့တယ်ကိုယ်ပဲအစင်ရခံခဲ့လားမခံခဲ့ဘူးလားဒါကြောင့်ကျွန်တော်တို့ပြောခဲ့တယ်လို့ပဲနံပါတ်၁ကကိုယ့်ရဲ့တဏ္ဍာမှာမကောင်းမှုတွေမဖြစ်အောင်ကံသုံးပါးလုံးမှာမကောင်းမှုတွေမဖြစ်အောင်သတိထားမယ်ကိုယ့်ရဲ့ကာယကံဝစီကံမနောကံကံသုံးပါးလုံးမှာမကောင်းမှုတွေမဖြစ်အောင်သတိထားရမယ်။ဒီတဲ့ဆွမ်းလာနိုင်ရင်ကိုယ့်ရဲ့ကာယကံဝစီကံမနောကံနဲ့သူများကိုမဆင်းရအောင်ကြိုးစားပေးရမယ်။ဒီတဲ့ဆွမ်းလာနိုင်ရင်ကိုယ့်ရဲ့ကံသုံးပါးလုံးနဲ့အများချမ်းသာအောင်ရွတ်ဆောင်ပေးနိုင်ရမယ်။ဒါသူ့ရဲ့အစ်စ်နေပဲ။အဲ့ဒီလိုကြိုးစားလာရင်သူတော်မှမဟုတ်ဘဲနဲ့ကောင်းလာမယ်သူတော်ကောင်းစစ်ဖြစ်ပြီပေါ့။ဟုတ်ပြီနော်။ဒါကြောင့်သူတော်ကောင်းသူတော်ကောင်းသူတော်လာအောင်ကိုကကောင်းသူမတော်လဲကိုကကောင်းသူမကောင်းလဲကိုကကောင်းဒါမှသူတော်ကောင်းကိုကိုကိုအဲ့ဒီလိုလေးနေနဲ့လောကတန်အပွတ်အတိုက်တွေကြံကြုံလာတိုင်းကြုံလာတိုင်းသွေးပြီးသားဖြစ်လာရင်ထက်လာမှာပဲပေါ့လောကတန်အပွတ်အတိုက်တွေခံရတိုင်းခံရတိုင်းပြောင်းလက်လာဖို့ရောမလိုဘူးလားလောကတန်အပွတ်အတိုက်တွေလာရင်ထွက်ပြေးသွားမယ်လောကတန်အပွတ်အတိုက်တွေလာတဲ့အခါမှာငုံရှိုးသွားမယ်ကျိုးပဲ့သွားမယ်ဆိုဘယ်လိုလုပ်စမ်းသက်ခံနိုင်မလဲစံတက်ခံကြောင်ကြီးညာတယ်ဆိုတာတရားတွေကကိုယ်ရင်နဲ့ရောက်လာမှစံတက်ခံနိုင်တာလေတိပဲတိပြီးတော့မရှိရင်စံတက်ခံနိုင်ပါမလားခံနိုင်ရင်မရှိတော့အဲ့ဒါကြောင့်အခုသင်ထားတဲ့တရားတွေကတိပြီးရင်ရှင်းရမယ်တာဝန်ကြည့်မှသာရင်အတိတရားတွေအရှိတရားကိုပြောင်းမပြောင်းတရားကိုရှိအောင်လုပ်ရမှာလားတိုံမဲ့လုပ်ရမှာလားရှိအောင်အခုလားသင်နေတာရှိအောင်လုပ်ကြီးတွေကိုတိအောင်လားသင်နေတာဟုတ်လားမဟုတ်လားရှိအောင်လုပ်ကြီးတွေကိုတိလာပြီးရှိအောင်ကြိုးစားလာရင်ကျမတို့တွေအင်မတန်ကိုယွတ်မုံနဲ့ဆင်းရဲဒုက္ခအလုံးစုံကတကယ်ကိုလွတ်မြောက်မှာအာမခံလားမခံဘူးလားဟန်နေနော်ဒါကြောင့်အခုအမျက်ဆုံးသောအလူကံပုဂ္ဂိုလ်ဆိုတာကိုကြည့်ဩဖယားမို့လို့ပဲလို့သွားမယူပါဘူးနော်အဲ့ဒီလိုဖြစ်အောင်ကြိုးစားခဲ့ပုံအာရုံပြုရအောင်ဒါကြောင့်အချမ်းအယံနဲ့တကွဖြစ်သောနတ်အချမ်းအယံနေနဲ့တကွဖြစ်သောလူအချမ်းရံနေနဲ့တကွာဖြစ်တော့ဗြမာတွေကအစမြတ်စွာဘုရားရှေ့မှာဝတ်ဆင်းသွားရတယ်ဟုတ်တယ်လားပြီးရင်ပူဇော်အထူးတွေကို
看待的是阿拉的三昧位 approach 阿卓的马嘎维呢过博阿卓的三的木纳切马皮给不说要奥点比罗高兴了吧不说没也是萨比罗他说你培养不能不多卡路把他的培养不不能不培养不算不保地的而且也他那么些的不顾的不做那里没修了培养不能不说这个培养嘛就把到而且他那么些的不顾的不做经过没丢了不丢这个的这国际嘛的那路户的面说那路户的面的嘛别骂我爸妈吧巴拉波给奥马兔子干满意的说比如别妈明的个咱还不得别妈明的他都别妈对于来家给那对于来家给他来路明的对于来家给他来有明的样后面呢我那么累的我没他给不给不说没兔子干满意来这边混多咱还不得别妈明别不拿的咱还不得别妈说好比你别妈了好比你别妈不完成谁的个别不拿的咱还不得别妈说嗯，咱还不理解嘛？说不他们山东部那个，马哈别马部啊，好比喏，马哈别马说那个，不他们山东部也不理得啦，偏伢西啦，闽啦，闽，好比喏，别马闽所以，多吃八百西啊，不他们山别马，马哈别马说得要费，不老黑个闽啦呢，不老巴里这啥说闽一波，好比喏，马哈别马闽子在这里，没多少位。安德拉格超市的那个阿丁西亚这个好啦好啦阿丁西亚这个这阿丁西亚格来说为我这差异阿丁西亚格格巴伊第一年在请嘎拉的为我这开大家格巴伊建议不他们三天妈不妈爸妈爸阿里家阿爹妈明来都在等够拿来大家明来见来都在等够爷来见来格巴哦你那天的个话家来爸爸后来了啊你路面啊嘛阿丁西亚格的格白阿丁西亚格来说你那样嘛阿丁西亚格几里格去的呢后来了后来了阿丁西亚格几里格格当我这格当我这差一格为我这格为我这差一格格巴别设的当我这格别比地设的当我这差一格格巴别设的为我这格这比地里在苦肉清的我这差一格阿丁西亚里格的马哈格的格这个巴某了不他们山东部那个马哈别马部的这个巴没修就这样山部家的你来写个巴这多的后果后也难的那都啥这的安德拉格超市里格这马不容易的所以安德拉格东山那个这马巴黎这啥所以安德拉格那设计东门的玩意安德拉格超市里格是阿丁西亚格的格里阿丁西亚格的格是阿丁西亚里格的格格某了好耶啦白丁西亚的为我这差异阿丁西亚的第一个把一批比如第一年是第一个把一的明年骗人哦第一个把一变没变变比不变多的时候但我这个批比不而且以前嘛马上变马一样嘞不他们山东部的明骗人哦没包啦明骗多他不他们山东部变一一骗多他就这样山东部改没变不啦变人来把住把多点的离骗多他这里要是东部人说把住家说明年这个把这里不他们想把拉呗今年这里离年这里把拉呗他说不他们想东部的但还不得别马名字的马哈别马名他说但还不得那么给那马哈别没那下西州好比喏好啦今年要嘛马哈别马名字的但还不得别马名字的都得个把一屁屁地里的面都得得沾心的心等你要别别个把那边的钱都得沾心的个把别人都得沾够你把账的
ကဘာပြည့်ရင်သူကဘာပါသွားမှာပေါ့ဒါပေမဲ့သူ့ရဲ့အလုံကျွေးပြတဲ့ပရောဟိတ်တွေကကြတော့သူ့လောက်သက်တမ်းမရှိဘူးဟဟလာဒီဝိဝတ္တထာကြီးအသင်ရှေရကတ်ကြီးရဲ့နှစ်ဟဟလာနှစ်ပုံတစ်ပုံပေါ့ဟုတ်ပြီနော်အဲမြမပါရိသစ္စာကြတော့သုံးပုံတစ်ပုံပေါ့ဒါဝဲအန္တရကတ်နဲ့ပြောတော့64တဝဲ3စနစ်တော့ဆရာ64သုံးပုံတပုံဆိုတော့21သုံးပိုင်းတပိုင်းအဲ့ဒီလိုလဲစာလေးတွေ apply လုပ်ရတယ်ဒါကြောင့်တန်ပတိမြမမင်းကြီးစာဘယ်ပုံသားလဲမဟာမြမမင်းကြီးလို့သိရမယ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာဒီကဘာကြီးစဖြစ်တဲ့အချိန်ကနေကဘာကြီးစဖြစ်တယ်ဆိုတော့ဝိဝတ္တအချိန်မှာကဘာကျူးမြေမှာဖျားပွင့်မပွင့်ဆိုတာသင်္ကေတတွေရှိမရှိကြာရင်ပွင့်တဲ့ဘောမှာမူတည်ပြီးတော့ဥဒ္ဒဝါဒမြမဘုံကမြမတွေလာကြည့်တာတဟံပတိမြမမင်းသွားမကြည့်ဘူးကဘာကြီးစဖြစ်တော့တဟံပတိမြမမင်းကြီးမရှိသေးဘူးဟုတ်လားကဘာကျိုးနေရာလေးပေါ်တော့ရှိပြီလားအဲ့ဒီမှာပကြည့်တာပဲသူရဲ့တက်တန်းကဝိဝတ္တခါရီတမှာသူကပါတာမဟုတ်ဘူးလားအဲ့ဒီလိုလေးတွေလည်းမြင်လိုက်ရအောင်ဒါကြောင့်တဟံပတိမြမမင်းကြီးဒီလေမြမမင်းကလည်းမြတ်စွာဘုရားကိုဘလို့ပူဇော်တယ်လေတဲ့အဲ့လိုလေးအာယုံပြုပြီးဖတ်ကြည့်မယ်မြင်းမို့တောင်မြပမာဏရှိသောရေရနာပန်းကုန်ကြီးရသော်ဘုရားကိုသို့ခဲ့သည်ကဲကျမတို့ရောမြတ်စွာဘုရားကိုပန်းမပူဇော်ဘူးလားကျမတို့ကပန်းဘာပန်းနဲ့ပူဇော်လဲသဘေပန်းတို့ဘာတို့ပန်းကုန်လေးတွေနဲ့ပြောတာပါဟုတ်တယ်လားဟုတ်လားဒီလောက်ပဲပူဇော်နိုင်တာပေါ့ဟိုဟာကမြင့်မို့တောင်မြပမာဏရှိတဲ့ပန်းကြီးဆိုတော့နှစ်သိန်းလေးတောင်အထူးရှိတဲ့ဟုတ်လားမဟာပထဝီမြေကြီးဆိုပြီးကျမတို့ပြောကြတယ်တကယ်တော့မြင့်မို့တောင်ရဲ့ပမာဏကိုပြောရင်ရေအောက်မှာယူဇနာပေါင်း 8,000 လေးတောင်ရေပေါ်မှာယူဇနာပေါင်း 8,000 လေးတောင်ဆိုမြင့်မို့တောင်မြှ်လို့ပြောတာရေပေါ်တွေရေအောက်တွေမပါဘူးဆိုရင်အဲ့ဒီရဲ့ပမာဏကြီးမြှ်ဟုတ်လားဟုတ်လားအဲ့ဒီလောက်ရှိတဲ့ယရနာပန်းကုန်းကြီးဆိုမလို့လွယ်ကဒါပေမဲ့မြတ်စွာဘုရားကပူဇော်ခဲ့တယ်တဲ့အာမိတမှာဟုတ်လားပမာဏအကြီးဆုံးပူဇော်တာကိုပြနောက်တစ်ခုတရားမင်းစသောနတ်တို့ဒီ၎င်းစသောလို့ပြောရရတာဝရင်သာတစ်ခုတည်းမဟုတ်ဘူးယာမတုတိတာနေမနာရတိပရနေမိတာဝတ္တဝတိတိပါမပါပါပြီပေါ့စပါအောင်စသောဆိုတော့ဒီမင်းနှမင်းနဲ့မဟုတ်တခြားမင်းတွေရောပါတာပေါ့ဘာဖြစ်လဲစွမ်းအားရှိသလားရင်ဆောင်ချက်နာအပြင်ပြိနိဗ္ဗာန်စံလွန်တော်မူပြီးသောဒီနေရာမှာအတောကမင်းမြတ်ဆိုတာဒီတဲ့ပြိနိဗ္ဗာန်စံလွန်တော်မူသောမြတ်စွာဘုရားကိုလဲဆိုတဲ့အတွက်ကြောင့်အတောကမင်းမြတ်ကတော့တတ်တော်ထင်ရှားဘုရားကိုဖူးခွေမရတော့သဘောပေါက်ရမယ်ဗိမိသာနာမင်းတို့ကောသလမင်းတို့ကတော့ဖူးလို့ရခဲ့တယ်ဟဲ့လို့လေးမြင်ရမှာနော်ကဲဒါကြောင့်ပြိနိဗ္ဗာန်စံတော်မူသောဂေါရမမြတ်စွာဘုရားကိုရီမှန်းပြီးတော့66ကတိသောဥစ္စာပစ္စည်းတွေဆွတ်လွတ်ပြီးတော့သဘူရိတ်ကျွန်းတစ်ခွေလုံးဆိုတောင်ကျွန်းတစ်ခုလုံးမှာစီရီပေါင်း 8,000 လေးတောင်ဟုတ်လားကျောင်းပေါင်း 8,000 လေးတောင်ရေတွင်းပေါင်း 8,000 လေးတောင်စသည်ဖြင့်တိစပူဇော်ခဲ့တယ်ဒါအမိတာတွေကိုနှိုင်းစာပြီးတော့ပြောနေတာခေနောက်တစ်ခုတမ္မန်နဲ့လူတို့ကဒီလောက်မင်းနေတော့မှဒီလောက်ပူဇော်ရင်တမ္မန်နဲ့လူတွေပြုတာတော့ကတော့ဘာမှပြောเสียမလို့တော့သူ့ထွာတဲ့သူပူဇော်ကြတာပါပဲတဲ့ကဲစမယ်ဤဆိုခဲ့တော့တဲ့ရပြီပေါ့เนาะဒါလက်သေးဝင်ပြန်ပိတ်လိုက်တော့ဒါဒီခုနရှင်းချက်